con ampio es el análisis, pero mayo, ¿no? Y chía, vaya. Y es mayo. Hey, Maru, ¿atención y mucho a sound? ¿Examen? ¿Pizza sound? ¿Paga? Ah, chillo. Ah, pizza sound. Dime, ¿sabes? Hey, pizza, yo, paga, yo, con. เจจอริโอปาสตาริโออสงญาเลยပြီးတော့တခြားဒလိရှက်တွေလည်းအစုံญาတွေညမှာပီဇာမာရီရှိတယ်ဒီနောက်ကလင်းလေးလေးပဲဟုတ်လားခါစားကြပါဦးเนาะအေးငါလည်းမရဘူးတော့ပဲလေခါစားချင်ပါလေโอเคလက်စ်ကိုဒီနေ့ညွာလေးပြောရပီဇာမာရူအော်အေးခါစားဟုတ်ပါလား ซาจินาริอสุเมอสุเมมาจาไม่ต้องซาแล้วโอเคทีนี้งารู้ดิเตียวตะบ้างมาเนี่ยแท้สายงงงูเป้ชะมาเปียวมาคายไล่ดอถ้ารู้เลยสอตูอ่ะงารู้ลั้นส่องอู้ส่องไปขอลาดิซาจินาริกုံมาไปแล้วโอ้กုံนี่ก็ไปป่ามาไปแล้วตูอ่ะอู้ส่องไปขอลาแล้วไม่ก้าวหรอกด้วยซาอย่างนี้ชวนนี่เดี๋ยวอ่าล่ะนะถ้าพี่จะไฟมาเลยขอ ว้าซาจาอย่างใหญ่เว้ยโอเคอ่ะซาจาเนี่ยซาจาเลยดินึกอิ่มมีจ้ะซาเล้งนี้แม่นี่จ้ะพี่จ้าอย่างซาจาเนี่ยเราต้องมาซาครับเดเราต้องมาซาจาครับถ้ามาแล้วไม่ได้ซาซาถ้าถ้าตัวspicy seafood ทอปุกิทอปุกิแต่ดีมาอะไรเหมือนดิพิซซ่าอะเปียอะไรเหมือน Korean food เลยเนี่ยอ๋อ Korean food เลยยาแล้วพาสต้าพาสต้าพาสต้าโอเคก็ซาเล้งซาจาซาเว้ยซาเว้ยซีซงซีซงอ่ะเย็นมีได้ ကိုယ်ယူရင်ထည့်ပေးမယ်။အော်။ဒါအရင်ဆုံးစားပြီးကျင်တာဒါနည်းခဲတတ်တယ်ဒီကအေးသွားတယ်။အဲ့ဒါကမနေ့လေးငွေးနေတော့။ငွေးရနော်။ဒီအပျော်တွေကိုရှော့လိုက်တော့။ဒါမှဘာကန်းကန်းကြီးစားလိုက်။အာ။ရှေရှေပဲ။ရောជីတော့။ဒါပြီးငွေးအနေစားလို့ရပြီ။ဆဲတွေကြီးပါမယ်။စားကြပါဦးရှင်။ ตาบุญเนี่ยเนี่ยเตฟเนี่ยตกกว่าเนาะทําไมนี่เหรอนี่มาโซมี่อ่ะตายยงเนี่ยตายเลยนะเนาะเนี่ยเตฟเนี่ยบางมันสั่นแต่แกเนี่ยแท้ไปแล้วงําสั่นเนาะงางาก็ไกลไปอืมไม่กันเนาะตลอดอืมแต่ว่าอย่างนี้อ่ะง้อยอย่างนี้ครับยันซ่าขึ้นนี่ดู จะเกยจ้าวอ๋ออะไรเว้ยจิ๋นนี่จ้าละกูมาดูบัวอยู่เนี่ยหาอืมเนี่ยใหม่เลยจ้ะอืมสตอแล้วอ่ะพี่เนาะเก็บหมดนี่เหรอเออเลยครับครับพี่เนาะอ๋อ
new taste လား feel လေးပြောပါအောင် just spicy ဆိုတဲ့အတိုင်းပဲ spicy ဆိုတဲ့အတိုင်းလေအဲ့တော့အရန်စားနေကြမျိုးဒီအဆက်ကိုပတ်သက်တဲ့ထည့်လိုက်ရတယ်လို့မဟုတ်ဘူးပြမ။ကိုရီးယားရဲ့ spicy ကစားရင်ဆက်လေးဆက်လေးစားလေးစားလေးဆက်လေးအဲ့ဒီ taste ကအဲ့ဒါကိုတိုက်တယ်ကြာ။ကိုရီးယားကတော့ကိုရီးယားရဲ့အဆက်ကကွာစားနေကြအဆက်လို့မဟုတ်ဘူးသူကပြောပြ။တက်တက်ကတက်ကစားခြင်းနေရတာအဲ့ဒီရတာကိုဒီလို seafood နဲ့ tteokbokki နဲ့ပေါင်းထားတာဆိုတော့မပြောကောင်းမလဲကျမ်းမိုက်တယ်အရမ်းမရယ်အရတာကပြောနေရင်အပြောပဲဖြစ်မှာမယုံရင်လာစားကြည့်လိုက်ပီဇာမာရူနော်39လမ်းနဲ့စက္ကန်တာလမ်းကြားမှာရှိတယ်ကုန်တယ်လမ်းမပေါ်မှာရှိပါတယ်နော်ဆိုင်ကိုလာခဲ့လိုက်တော့ဝယ်လာလိုက်တော့ပြောသွားတဲ့အတိုင်းပါမာကြဒီကအဲ့လိုမျိုးအနှစ်ကိုကြိုက်တာအဲ့လိုတိုင်းနဲ့ဘယ်သူကောင်ပါသွားရပါအဲ့လိုမသိလိုက်ဘူးလောလောငါတို့၃ယောက်ကစံတာကြီးစားမယ်သူတို့အနှစ်စံထားပဲရရရစားချက်ပါအောင်ဒီ menu လေးอ่ะအဲ့ဒါက roast pasta chicken ဒါဒီမှာလေးတသားနဲ့ကက်ချော်နဲ့ကက်ချော်ပြီးတော့ရမိုက်ရတွေ့ရတာနှစ်နှစ်ဆိုတော့ဒါကြီးကအနှစ်ဆိုပြီးသုံးနေစီပဲနိုင်တာနှစ်ပြီးတန့်ချင်းအနှစ်မှာဘယ်စွမ်းနှကောင်းပါလားတော်တယ်နည်း spice ပဲသွားနော်ဟုတ်ပြီ spice ပဲနောက်ကလေးမြည်ကြည့်ကြအောင်ဒါကကြတော့သူကဘဲဂူဂီဘူဂီအမတ်သူကကြတော့အဲ့လိုကိုရီးယန်ပေါ့ဘဲဂူဂီဆိုတည်ရမလားအဲ့ဒီဝတားနဲ့တမင်းကြော်ထားတဲ့ပုံစံမျိုးဒါကကြတော့သူကဟိုကကိုရီးယားကအဲ့တမင်းကြော်နာမည်ကြည့်လို့တော့ထောက်တယ်ဒါကဟိုကပမီတာဝါတာဝါပုံစံပါအာโอเคပမီဆိုတော့ထဲမှာကြည့်ရတာကနန်းသားဒီမှာတော့ကနန်းသားကြီးပါတယ်ဆိုတော့ကြည့်မယ်โอเคမိသားကြီးလာနော်ငယ်လေးငယ်ဆုံးလေးနေစားပါမယ်ဒီမှာ onion ရောချီနီစားတယ်ဆုံးလေးတိုင်းစားလိုက်ဆောင်းလားလူနေကဲလူနေတဲ့အရာတွေโอเคကဲဒီမှာကျေးဇူးတင်ဆောင်းပါဆောင်းပါဆောင်းမင်းတို့ငါကြောပေးထားနေကိုရီးယားမများဆိုတော့သူကအဲ့ onion ကျက်ပြန်နေပါနော်အင်းဒီကအဲ့ mushroom လေးတွေသူထည့်ထောက်လာပြီးတော့စောက်အင်းကြီးရတော့ဘာမှဖြစ်တယ်တာမန်လိုအဲ့ဒီမျိုးတွတ်တွန်ကြီးဖတ်ကြီးတွေမဟုတ်ဘူးနော်သူကသင်းမြင်လေးဆိုတိတ်မသိတာအောင်စားတယ်ဒါပြီးတော့တွတ်တွန်ရဲ့အဆိုးပါတာလေခင်းကိုပို့ပြီးတော့ဟိုဖြစ်စီနော်ဒီမှာပြောင်းမှုတွေတော့မိုက်ပြီးတော့အောင်မလီကဲတာဝါကြီးကိုဝိုင်းဖြူတာโอเคမိုက်တယ်ကြားလိုက်ပြီဘောကကြာစံကြော်လေးနော်ဒါကြာစံကြော်လာမှုပေါ့ဟုတ်တယ်ဟုတ်ကင်ချီရတာလေးရောနော်ဟုတ်ဟုတ်ဟဲ့မကင်ချီရတယ်ရမိုက်ပါနော်တခုချင်းစီမစားနဲ့သလားအကုန်လုံးရောစားမှာအဲ့ဒါဟုတ်လားဒါနမလေးမာရတာဒါမရူဖိုက်တော့တိုင်းကျော်ဒီထဲမှာအဲ့လိုမျိုးပေါ့ဒီမရူမာဒါသားအစုံပေါ့အားကြောင့်ဒီမှာ beef တွေလည်းပါတယ် spicy chicken တွေလည်းပါတယ်ဒီမှာ sausage တွေလည်းအစုံပါတယ်တစ်ချက်တည်းနဲ့အသားစုံစားလို့ရတယ်အစုံနဲ့ onion ပါအဲ့ဒါသူ chili ကြောင့်မသားတဲ့သူတွေလေเนาะငယ်ချင်းနေနဲ့ဖူစားရင်ဒါ chicken မိုင်းကိုပတ်ကိုစားဟုတ်တယ်ဒီတာမန်ပီဇာလိုမျိုးသူကအဲ့လိုမျိုးဖိုင်ရပုံစံလုပ်ပြီးထားတာမဟုတ်ဘူးလေ။ဒါပေမဲ့တိတိလေးဆိုရွေးစားလို့ရတယ်။ဘူတိုက်တယ်ဆိုရရ။ဘီးစားလို့စား။အဲတော့ဘူတိုက်တယ်ကိုရွေးစား။ဟုတ်။ဝေးချင်းစားမယ်။ Cheers.
ဒီမှာကျတော့ sauce ပါတယ်။ဘောကအိမ်မှာ sauce ကအတက်က sauce sauce ကအတက်။နော်ပြပြီးမနေတော့ကျွတ်နေတာနော်။ sauce ဆန်းလာအောင်။ဒီရချက်တာမြင်။ဘာပြောအောင်လဲ။ဒီ pizza မှာလို့အဒီလိုဆိုင်းလိုက်စားရုံနဲ့မကဘူးပေါ့။ delivery နဲ့လည်းမလုပ်ရသေးဘူး။ delivery ရကျသူက food panda တို့ grab တို့ food mall ပါ။ရေကောင်မှာဆို food mall ရချက်။အဲ့ဒီ application တွေအနေနဲ့မလုပ်ရရဲ။ပြီးရင်ဒီဒီဇာမရူရဲ့ရှိရဲ့ branch တွေအားလုံးမှာဖုန်းနံပါတ်တွေပါတယ်သူထည့်ပေးတာအဲ့ဖုန်းနံပါတ်ကိုဆက်တော့လည်းမာလို့ရတယ်။ဟုတ်ကောင်းတော့ဗော။နော်အခုလာမယ့်မူရင်းကာလာပစိုးရီရစီရပါဟုတ်တယ်ပြင်သွားတာရန်ခက်ခင်ပြင်ပြညာကိုလေးဒါမှမဟုတ်စားတော့ကတော့အိမ်ထဲမှာအကုတ်စားတင်တယ်ကိုလိုဘတ်တွေပထမဆက်ပြီးမအောင်မယ်မတော်ဘူးဖုန်းနံပါတ်နော်ဟုတ်တယ်ကဲဒါလေးလည်းမြင်စမ်းအောင်အဲ့ဥစားဟုတ်တယ်ဟမ်ဒီမလေးဟုတ်ပါရဲ့ final berry ပါ final berry ကိုယ်ကြီးဝိုးအော်ဖိုင်နယ်ပေရိုတိတ်ဆိုင်ပေါ့ဒါပေမဲ့စားကြည့်ပါဦးဒါပေမဲ့ဒီဆက်ကြည့်ပါဦးတိုက်ပြီနော်စားကြည့်ပြီမှာစက်ကြည့်တိုက်ပါဦးဟောစားပါလက်တည်ရမ်းများတယ်နှစ်ချောင်းမရှိလို့လည်းလက်ကချစ်ကတော့နည်းနည်းလေးအေးသွားတော့မှာနော်ချစ်ကတော့ဆွဲရတယ်ဟုတ်ပါအေးတော့လည်းလိုသွားတာချစ်တွေပါပြီမင်းသွားတော့ချစ်ချစ်လေးဖြစ်လာနည်းနည်းသေးဟိုဘယ်လိုပြောမလဲအသီးမှာပါတဲ့အချိုကွာအသီးတိုင်းပဲစားတတ်တယ်ကွာတခုခုနဲ့အဲ့လိုရောလိုက်တာတော့ပါသိရမလားအဲ့လိုဖြစ်ဖြစ်ပါရဲ့အချိုနဲ့တမင်းနဲ့ရောမစားတတ်တော့ဒါပေမဲ့စားကြည့်တော့အဆင်ပြေရောဟုတ်တယ်အဲ့တော့နောက်ဆုံးတစ်ခုမင်းဖရက်ကဒီမှာစိုက်စီချင်းကချစ်ကန်းနေဒီမှာဒီမှာကြိုက်ပါတယ်ဟုတ်လားဆုံးမဲဟုတ်လားလာနေမတူဘူးဒေတာနည်းနည်းထူနော်ဟုတ်တယ်ထူတယ်နောက်ကွာလေးရဲ့အထွန်းလေးရဲ့အဆက်လေးရဲ့အလဲမှာချီးပါဟုတ်တယ်ဒီနှစ်ခုဘယ်အတိုက်ကျွန်တော်တို့ဒါကိုပို့ပြီးတော့တန်ပြီးတော့ခိုင်တာဟုတ်တယ်တော်တော်ကိုပန်းမျိုးပေါ့အများကြီးပါဘူးအဲ့ဒါကိုပို့တက်ပီဇာရဲတော့ဒီပီဇာမာရီရဲ့တင်စိတ်မချဘူးဘယ်ပေါ့ငါတို့လိုစိတ်မတူကိုမတူတရားတစ်ပါးညှိနေရတဲ့ဟာကြီးပဲပုံတော့အခိုက်ပဲငါမှလိုက်စားစလန်စားပြီးသွားတယ်နော်ဒီရမနေရဘူးဘယ်လိုပေါ့ကနန်းလိုတယ်လို့စားရတယ်နော်ဟုတ်တယ်အဲ့ဒီပီဇာမာရူကအခုလဲ branch တွေများတယ်။နောက်ထပ်လဲ branch အစ်စ်တွေဖွင့်လို့ရှိနေတယ်။ဟုတ်ပါ။အဲ့ဒါကိုအိမ်ထဲနေနေနားလား။ဆိုင်ထဲဆောင်ဆောင်ရတော့ဒီပီဇာမာရူကဆိုရင်နောက်ထပ်ဆိုင်အစ်စ်လေးတွေလည်းဖွင့်လို့ရှိတယ်ပေါ့နော်။ဆိုတော့ငုံမှုလိုမျိုးတငယ်ချင်းတွေခွဲလိုက်ဘယ်လိုစိတ်မတူဘူးမတူဘူးပေါ့နော်ဒီလိုမျိုးဟိုအစုံစားနေနေဆိုရင်ဒီမှာပီဇာတွေလည်းအစုံရတယ်လို့ပြီးရင်ဒီမှာ Korean chicken တွေရောတခြား delicious food တွေရောအစုံရတယ်ဆိုတော့ဒါစားကြည့်ပေါ့နော်။ဒီဆိုင်လေးဆိုင်လေးကကြတော့ကြောက်စားမျိုးနဲ့39စိတ်ကဲလာလမ်းကြာအဲကုန်တယ်လဲမှာပုံမှာရှိရပါတော့ဆိုတော့ဆိုင်လေးကိုလည်းလာစားဖို့ဖိတ်ခေါ်ပါရရှင်အဲနောက်ထပ်လည်း delivery လေးတွေနဲ့လည်းသူကပို့ပေးနေရဆိုတော့အိမ်မှာနေနေလည်းစားလို့ရတယ်အဆင်ပြေပေါ့နော်ဆိုတော့အဲဆိုရင်ငုံ့ဘလော့လေးဒီမှာပဲဆက်သက်လိုက်တော့မယ်ပေါ့နော်နောက်ထပ်ဘလော့တွေမှာလည်းဒေတာပြုတ်ပါရစားပြအောင်လဲဆိုတော့အားလုံးဆက်ကြည့်ကြပါဦးနော်ခရအားလုံးပဲတတ်တာ